ဘုန်းကြီးတရားဓမ္မတို့အပယ်လေးပါးကြကြရတဲ့ဒိဋ္ဌောကစင်ကြဲသွားတယ်ဖြစ်ဖြစ်မြောင်လုတ်တဲ့ပုဂ္ဂိုလ်များယုံကြည်လို့လုတ်ဖြစ်လို့ယုံကြည်လို့တွေ့တာပဲဆိုရင်လွဲတော့လားမလွဲတော့ဘူးဖြစ်ဖြစ်လည်းမြင်ပါရောငါသိနေတဲ့ဒိဋ္ဌိငါစိတ်လို့သိနေတာလည်းငါစိတ်မဟုတ်ဘူးအနိစ္စဖြစ်သွားတာတော့မသေးကြလားသိရလို့သိကြတော့ဘယ်အာတော့ဆင်သွားပါလဲဒိဋ္ဌာတော်ဆင်းတယ်ဒိဋ္ဌောကဆင်းတယ်ဒိဋ္ဌာနုတိယဆင်းတယ်နာမည်ပါကြောင်းတာတကားဒိဋ္ဌိကြလုံးတဲ့ပြန်ပါပြန်ပါသတ္တဝါရဲ့အပေရောက်လာတာဘု ᱹ ုကြောင့်ပဲရောက်လာတယ်ဒိဋ္ဌိကြောင့်ပဲရောက်လာတာဆိုတာသိကြပါဦးအဲ့ဒါရှင်ဖယောတော်မူတာမယုံကြည်ဆရာသမားတော်မူတာတွေကိုယုံကြည်ပဲယုံကြည်များဆိုတာယုံကြည်သလောက်အာမထုံးသူကတော့အာမထုတ်တဲ့ပုဂ္ဂိုလ်ကြတဲ့ငါကျေဘယ်နည်းနဲ့မှအပေလေးပါးတကားမသိဘူးဒိဋ္ဌောကဆိုတဲ့တရားကအနိစ္စမမြင်တော့တဲ့တကားသိကျွတ်တော့မပေါ်ဘူးဗျာ။ဒါနဲ့ဒါပြန်အာရုံတော့တကားဓမ္မတွေအပေလေးပါးတကားတကယ်တမ်းတော့တကယ်တမ်းကျွတ်ခြင်းကြလို့ငါသိရင်ပဲသွားရမှာမသိဘူး။ပဲလေးပါးရောက်ခြင်းလို့ရောက်ဘူးဝိနိပါရိကဝေဆိုရမြတ်သိနေမလားလို့ဒီလိုတွေးလို့နေနဲ့မနေရအောင်မင်းတို့တည်းနဲ့ငါပဲသွားမှာပဲလို့အိမ်မှာသားတွေသမီးတွေဘုံကြီးလုံးထုတ်ကြရတယ်ကျုပ်ရေဓမ္မတွေဘုံကြီးပဲဘယ်ခင်ဗျားတို့ကသိနေရတာပဲမင်းတို့တည်းကြောင့်ပဲပဲတော့မှမရဘူးကိုယ်တဏ္ဍာန်ဒိဋ္ဌိမပဲနိုင်လို့အပယ်ရောက်လာဒိဋ္ဌိကလည်းမင်းတို့ကြောင့်ငါပဲသွားကြည့်စင်မမှန်မှုဥစ္စာသဘောကျပါလားမင်းတို့ငါမစွန့်နိုင်တဲ့ဒိဋ္ဌိကြောင့်ငါပဲသွားရကြီးရဲ့ဆိုရင်တော့မှန်ပါဗျာအဲဒါဒကာကျော်ကလူကြီးလုပ်ပြီးအပားထုတ်ပြီးကိုယ်ပဲသွားတာလည်းလွတ်တာမဟုတ်ဘဲနဲ့သူတို့ပေါ်ပြစ်တည်ဖို့တယ်ဆိုတာဒကာကျော်လွဲတယ်နော်မှန်ပါဗျာမလွဲဘူးလားမင်းတို့ကြောင့်ငါပဲသွားလိမ့်မယ်လို့မျိုးပြောမြန်နေလိုက်သေးတယ်ဆိုတော့ဒကာကျော်တို့အပားထုတ်တာသူလည်းပဲထုတ်တော့တယ်ဦးရဲရောက်တာပဲမှန်ပါဗျာဘယ်လိုပဲထုတ်လို့တရားကတော့မှန်မဲစီမှမှာပဲမှန်ပါဗျာကျင်းမြတ်ကျင်းပါဒါဖြင့်ဒကာဓမ္မတို့ကိုယ်စရာတရားမကောင်းလို့ကိုယ်ပဲရောက်ပါဘုရားဒီဘဝရဲ့ကြက်ကြဲလုံးတို့ဒီဒီဘဝရဲ့ကြောင့်မပယ်သွားရကြီးရဲ့မဟုတ်ပါဘူးမဟုတ်ပါဘူးဒကာကျေရဒါတွေအလွဲသုံးစားတွေပါသင်စစ်တော့ကိုယ်ကံကံရှိတဲ့ဘုရားဟောတော်မူတာမယုံကြည်ဆရာသမားဟောတာမယုံကြည်လို့အာမထုတ်အာမထုတ်လို့နိစ္စဒိဋ္ဌိကကန့်နေတယ်ကန့်နေတော့ကိုယ်မယုံကြည်မှုကြောင့်ကိုယ်ဒိဋ္ဌိမကွာကိုယ်ဒိဋ္ဌိမကွာလို့ကိုယ်ပဲသွားတာပြန်မလားပြန်ပါဘူးဒီကရှိဒီကရှိပြင်းဆုံးတော့ပြင်းမှုဆင်းမှုလည်းဤတွေပေးကြပါလိဟောဒီလာလေရေရာတွေဟောဒီသခိုးတွေဟောဒီမင်းတွေဟောဒီဆိုးရတွေဟာဒီကျုပ်နေတာနဲ့ကျုပ်ပြန်ပဲသွားအောင်ရနေတာမဟုတ်ပါဘူးဘုရားကဟောတာကဒီလိုမှမဟုတ်ခဲ့ပဲမှန်ပါပါတရားရတရတိဩဃံလို့ဟောထားတာပဲမှန်ပါပါအခုဘုန်းကြီးပြောတဲ့အတိုင်းဒကာဓမ္မတွေယုံကြည်နေခန္ဓာကိုယ်မှာစိတ်ကလေးတွေပေါ်လာတာပေါ်လာတာစိတ်ကလေးတွေလည်းမရှိပါဘူးသိချာချာမြန်နေတာကြည့်ပါငါစိတ်ကလေးခေါ်ကြရကိုမရှိပါဘူးဖြစ်ပြီးပြတဲ့အိစ္ဆာလေးတွေသာတွေ့ပါလိမ့်မယ်မှန်ပါပါဆိုတော့ဘုန်းကြီးပြောတဲ့မတွေ့ဘူးလားတွေ့ရပါတယ်ဆိုရတဲ့တွေ့ရတဲ့ခါကျတော့ပြင်းပြင်းဒီတဲ့ငါဝင်ချုပ်ပြေရှိသေးဘူးမရှိပါဘူးအနိစ္စလည်းငါဝင်ပြပါသေးပါဘူးဘုရားငါဝင်ပြမပါတော့ဒကာဓမ္မတွေကဩယုံကြည်ခြင်းနဲ့အားထုတ်လိုက်တော့ဒိဋ္ဌိကပြုတ်ဆွဲသွားဘုရားယုံကြည်နေအားထုတ်တော့ဒိဋ္ဌိကပြုတ်ဆွဲသွားတော့ဒိဋ္ဌိကြောင့်အပယ်ရောက်အောင်မှာဒိဋ္ဌိပြုတ်ဖို့ပဲအာလံဒကာဓမ္မတို့အပယ်သွားရရှိသေးတယ်မရှိပါဘူးသဘောကျပါဘုရားဒါပြန်ငရဓမ္မတော့ဩခဏကပြောခဲ့တဲ့အတိုင်းငါမယုံကြည်မှုကြောင့်ငါလုံးမလို့ဖြစ်ငါလုံးမလို့ဖြစ်သောကြောင့်ငါပဲသွားရဒီအမှတ်ဆွဲချက်မှန်ပါပါငါမယုံကြည်မှုကြောင့်ပါလားငါလုံးမလို့ဖြစ်ဘူးတဲ့ငါလုံးမလို့ဖြစ်သောကြောင့်ငါပဲသွားရနေခြင်းဒီလိုကြီးရင်တန်းနေတာဒါဖြင့်အလုံးမလုံးသေးတဲ့ပုဂ္ဂိုလ်အတွက်မှာဖြင့်ဘုန်းကြီးဖြင့်အမတန်ကြီးကျယ်တဲ့ကရုဏာနဲ့ဘုရားကလည်းအမတန်ကြီးကျယ်တဲ့မဟာကရုဏာကြီးနဲ့ဒေသနာချရိမ့်မယ်ဆိုတာလည်းခင်ဗျားတို့သံသယမရှိပါနဲ့တော့
ါဒီလောက်ကလေးမှမလုပ်ရသေးရင်လည်းဒိဋ္ဌိကမပြုတ်ဘူးပြုတ်ပါအဲ့ဒါလုံးလို့ပြအောင်လည်းဘုရုကောင်းဆောင်ပြီးထားတယ်လေဆိုရလေယနေ့တရားမှာအာလောကဟောတဲ့နေရာပေါ်လာဘုရုကောင်းဆောင်ထားရမှာပါလေသရတရားကောင်းဆောင်ထားလိုက်သံပါဆိုတာသဘောကျသရတရားမသိလို့ရှင်ကဘုန်းကြီးကရှင်းပြပါဒကာမတို့သရတရားဆိုတာဖျောင်းတော်မူတာအနိစ္စရှိတော့အနိစ္စကိုချက်ချက်ကြည့်ပြီးယုံကြည်ခြင်းနဲ့ရှိပြီးရှိတွေ့မှာပဲအဲ့ဒါယုံကြည်လို့ကြည့်ရင်တွေ့မှာပဲဆရာဘုန်းကြီးပြောတဲ့တရားဖျောင်းတော်မူတဲ့တရားတွေယုံယုံကြည်ခြင်းနဲ့ခင်ဗျားတို့ကကြည့်လိုက်တော့ဒကာပြေဒကာကျွဲတို့ဘာတွေ့ရမလဲနိစ္စတွေ့တယ်ဆိုတဲ့ကနိစ္စငါစိတ်ဆိုတဲ့ခြင်းနေတဲ့နိစ္စဒိဋ္ဌိရှိသေးတယ်ရှင်းမပြေဘူးလားရှင်းပါဘူးဒါပြန်ဒိဋ္ဌိခန္ဓာကမရှိရင်ပဲသွားဖို့ဝတ္တရားရှင်းပါဘူးဘယ်နဲ့ကြောင့်ဒီဒိဋ္ဌိရှင်းပြေပါလိမ့်မတော်လို့ဆိုလို့ရှိရင်ယုံကြည်တဲ့သရတရားနဲ့အမှန်ကြည့်လိုက်လို့ဘယ်လိုဆိုကြပါ့မလဲယုံကြည်တဲ့ဗราဒရားနဲ့အမှန်ကြည့်လိုက်တာနဲ့ဘုရင်ရှင်ပြေဒိဋ္ဌိရှင်သွားတော့ဒိဋ္ဌိဆိုတာဘယ်သွားတဲ့တရားပါလဲတိုင်းဒီတရားမရှိပြခင်ဗျားတို့အေးဆေးဆေးလှုပ်ရှားနေဖို့ပဲရှိတော့လဲအပယ်ကြောက်ပြန်ရှိသေးရဲ့တရားမများသေးပါဘူးအောင်များတာမများသေးမှတစ်လုံးတည်းနဲ့ပယ်ရပိတ်တဲ့တရားကိုပြရနိုင်တယ်အလုံးငယ်နဲ့ပါပါလေအပယ်ကောက်သိတော့ခင်ဗျားတို့အင်းရောက်လို့ရှင်ညဖြစ်ခြင်းမနေ့ဖြစ်စီကြိုးစားကြည့်ဆရာသမားကခန္ဓာကိုယ်ထဲမှာစိတ်ကလေးတွေပေါ်လာလိမ့်မယ်လို့ပြောလိုက်တယ်သိရမှာပေါ်ပါနဲ့ဆိုလို့မရဘူးပေါ်ပါပဲဘာကြောင့်လဲသိမရှိတဲ့သိသွားမှာကိုအဲသိမရှိမဲ့သိသွားမယ်ဆိုတော့ဒီစိတ်ကလေးကပေါ်ရမှာပဲအဲ့ဒီပေါ်တဲ့စိတ်ကလေးကိုခင်ဗျားတို့ဘာပါလိမ့်လုံးသာဥပါဝင်လို့စောင့်စောင့်ကြည့်ကြစောင့်ကြည့်တော့စိတ်ကလေးကဘာပြောသွားမှန်းသိနေနိစ္စကျုပ်ဟာနိစ္စပါပဲကျုပ်ဟာနိစ္စပါပဲလို့ပြောတော့ပြောသွားတဲ့ကသူပြောတာဟုတ်တာပဲယုံကြည်နေရှိတာအနိစ္စသာရှိတယ်ငါစိတ်လည်းမရှိပါဘူးသူစိတ်တော့ဒါပြန်ငါစိတ်သူစိတ်ဆိုတဲ့ဒိဋ္ဌိပဲနဲ့နေရောဒိဋ္ဌိပြုတ်သွားဘူးလားဒိဋ္ဌိပြုတ်သွားတဲ့အခါကျတော့ဒိဋ္ဌိဩဃကြီးကစိတ္တသန္တာမှာရှိသေးရဲ့ဒိဋ္ဌိတရားကြောင့်အပေသံဃာကြီးလည်းဘိုးရဖြစ်ရသောကြောင့်ဒိဋ္ဌောကဆိုတဲ့ဥစ္စာကြီးဥပအောင်ရှိသေးရဲ့ဆန်းဆောက်ကြည့်တော့ဒီဒိဋ္ဌိကြီးဟူသောသံဃာအပေသံဃာကြီးမှစိတ္တလွတ်မြောက်သွားတာဒီဘယ်တရားကြောင့်လွတ်မြောက်ပါလိမ့်မလဲယုံကြည်တဲ့သရာတရားရှင်ယုံကြည်ပြီးအားထုတ်လိုက်တဲ့သရာတရားကြောင့်လွတ်မြောက်သွားတာဒီတလုံးတွေကိုပြောနေတဲ့ဥစ္စာကြီးဘုရားကိုယ်ကဒီနေရာမှာတလုံးတွေဟောလို့တလုံးတွေပြောနေတာဟုတ်အောင်ရအဲဒါပြန်ယုံကြည်ရင်ပဲ၄ပါးလွတ်ပါလေ